ทีนี้มาတော့အဖြစ်များနေတယ်လေအင်ကကျွတ်တို့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ကျမကတော့မောင်ပွင့်ပြွေးမှာဇေဝပညာရှင်ဖာမစစ်တက်ဦးဖြစ်ပါတယ်ရှင်လေအင်ကကျွတ်တို့ပောက်တာတွေကပေါ့နော်အရန်ကိုအဖြစ်များနေပါတယ်ယူးယူးကျွတ်တို့နဲ့လည်းဆင်နေပေါ့နော်ဒါပေမဲ့သူကကြတော့ဘယ်ဒီမှာဖြစ်တာလဲဆိုလို့ရှိရင်အမျိုးသမီးတွေမှာဆိုလို့ရှိရင်မိမကိုတဝိုင်းနဲ့ဒီတအင်ကောင်းပတ်ချလဲပေါ့နော်အမျိုးသားတွေမှာဆိုလို့ရှိရင်ဒီအမျိုးသားအင်ကာပတ်ချလဲမှာဖြစ်တတ်ပါတယ် HPV virus ကြောင့်လို့ပေါ့နော်ဖြစ်တာများပါတယ်ယူးယူးကျွတ်တို့နဲ့ရှင်လို့ရှိရင်သူကပို့ပြီးတော့ပြန်နှံ့လွဲတယ်မပြောင်းလွဲဘူးပေါ့နော်ဒီအရေပြားခြင်းပေါ့နော် skin to skin ထိတွေ့လို့ရှိရင်ကူးစက်နိုင်တယ်အဓိကကလိန်ဆက်ဆံရာကနေတဆင်ပေါ့နော်ကူးစက်တာများတယ်ဆော့ဆော့စီစီငငယ်ရွယ်ရွယ်နဲ့ပေါ့နော်လိန်ဆက်ဆံနေဆိုလို့ရှိရင်လည်းဖြစ်တာမျိုးတွေရှိသလိုလိန်ဆက်ဆံပေါ်များတဲ့သူတွေမှာဆိုလို့ရှိရင်လည်းပို့ပြီးတော့ဖြစ်တာများပါတယ်နောက်တစ်ချက်ကဒီ oral နဲ့ပေါ့နော်ဆက်လက်တာနေတဆင်လေဒီကူးပြီးတော့ပေါ့နော်ဒီပါဇက်တို့ခရင်းတို့မှာလည်းသွားပြီးတော့ဖြစ်နိုင်ပါတယ်လိန်အင်ကမှာကျွတ်နှုတ်ပေါက်တာကပေါ့နော်အမျိုးသားရောအမျိုးသမီးရောဖြစ်တတ်တာပေါ့နော်ဒါပေမဲ့အထူးသဖြင့်ကတော့အမျိုးသမီးတွေမှာပို့ပြီးတော့မပေါ်စားတင်ပါဘူးတေချာကိုကုသမှုခံယူတင်ပါတယ်ဘာကြောင့်လဲဆိုတော့ကြတော့သူကကင်ဆာအဖြစ်ပေါ့နော်ပြောင်းလဲသွားတတ်တဲ့အတွက်ကြောင့်လို့ပဲဖြစ်ပါတယ်အဲ့လိုဖြစ်တာကဒီ virus ကြောင့်လို့ဖြစ်တာဖြစ်တဲ့အတွက်ကြောင့်လို့ antibiotic ဆေးတွေနဲ့မရပါဘူးဒါကြောင့်မလို့ဆေးဆိုင်နေမှာပဲပေါ့နော်အလွယ်တကူလေးဆေးဝယ်တောက်လိုက်တာမျိုးဝယ်ပြီးတော့လိမ့်လိုက်တာမျိုးတွေလုံးလုံးမရပါဘူးအဲ့ဒီ virus ကဒီခန္ဓာကိုယ်ထဲမှာပေါ့နော်ကြာကြာနေနိုင်တယ်အချိန်မရွေးလဲပြန်ပြီးတော့ပေါ်လာနိုင်တယ်ဒါကြောင့်မလို့ဆေးရုံဆေးကန်းနေမှာပေါ့နော်တေချာလေးကိုစနစ်တကျကုသမှုခံယူသင့်ပါတယ်လေအင်ကကျွတ်နှုတ်ပေါက်ရဲ့ဆိုလို့ရှိရင်ထပ်ပြီးတော့မဆိုးသွားအောင်ပို့ပြီးတော့မပွားသွားအောင်ဘာတွေလုပ်လို့ရမလဲဆိုလို့ရှိရင်အဲ့ဒီဖြစ်တဲ့နေရာပေါ့နော်ခြေလိုက်တဲ့ area ကိုတန်ရှင်းပြီးတော့ခြောက်သွေ့နေအောင်ထားရပါမယ်ကျွတ်နှုတ်ရှိတဲ့နေရာကိုကင်မိပြီးပြီဆိုလို့ရှိရင်လက်ကိုတိချလေးပေါ့နော်စီကြွားပါမယ်ကျွတ်နှုတ်ကိုလုံးဝမကုတ်ဖဲရပါဘူးတကယ်လို့မတက်တာသေးဘူးဆိုလို့ရှိရင်ကိုယ့်ရဲ့ပါတနာနဲ့ပေါ့နော်အတူမနေသင့်ပါဘူးကိုယ့်ရဲ့ပါတနာကိုလည်းကိုဖြစ်နေတာဟုတ်ပေါ့နော်အတိပေးရပါမယ်ဒီလိန်အင်ကတဝိုက်မှာကျွတ်နှုတ်ပေါက်နေဆိုလို့ရှိရင်ကလေးယူဖို့ပေါ့နော်ကိုဝင်ဆောင်ဖို့ကိုဇရာဝင်နဲ့တေချာတိုင်ပင်ဖို့ရလိုအပ်ပါတယ်အတူနေမယ်ဆိုလို့ရှိရင်အကောင်းဆုံးကတော့ latest condom ကိုသုံးပြီးတော့နေရပါမယ်ဆက်ဆံပေါ်များတာမျိုးကိုလည်းရှောင်ကျဉ်ရပါမယ် HPV infection ကိုပေါ့နော်ကာကွယ်ဖို့ရအတွက်အမျိုးသမီးတိုင်းပေါ့နော်ဒီ HPV vaccine လို့ခေါ်တဲ့တအိမ်ကောင်းကင်ဆာကာကွယ်ဆေးကိုထိုးနှံရပါမယ်ကဲဒီလောက်ဆိုလို့ရှိရင်တော့လိန်အင်ကကျွတ်နှုတ်ပေါက်တာနဲ့ပတ်သက်ပြီးတော့တော်တော်များများသိသွားကြလိမ့်မယ်လို့ထင်ပါတယ်ကိုပတ်ဝန်းကျင်ကအမျိုးသမီးတိုင်းအမျိုးသားတိုင်းကိုလည်းသိရှိစေဖို့ရအတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်အားလုံးပဲကျန်းမာရှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေရှင်